မဇိမပရိသတ်များအလုံးပဲမင်္ဂလာပါရှင်ဒီကနေ့ဩဂတ်လ8ရက်နေ့မဇိမနျူးစာဝါမဇိမသတင်းစီစဉ်ကနေကြိုဆိုပါရစေကျမတို့ငုခတ်တာပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်ဒေသအတွင်းကျန်းဖက်ဝါဒတွေကောင်းမထောင်လာနိုင်အောင်ချိန်မုံးမယ်လို့အေးအေးပြောလိုက်တဲ့သတင်းလေးရကြထိုးစစ်အတွင်းစကန်အားလုံးကိုရရှိခဲ့ပြီးတဲ့နောက်မြိုင်မြို့နယ်ဂိုင်းတော်မရွာကို PDF ထိန်းချုပ်လိုက်တဲ့တည်း Move Forward Party ဖြစ်သိမ်းခံရမှုအပေါ် ICG အကြီးအကဲအရာရှိဝေဖန်လိုက်တဲ့အကြောင်းနဲ့2006ငြိမ်းချမ်းရေးနိုဘယ်ဆုရှင်ဘင်္ဂလားဒေ့ရှ်ကြားပြတ်အစိုးရကိုဦးဆောင်မဲ့တည်င်းတွေပါဝင်အခြားအကြီးတည်င်းတွေနဲ့စိတ်ဝင်စားဖွယ်တည်င်းတွေကိုတင်ဆက်ပေးသွားမှာပါရခိုင်မြောက်ပိုင်းမှာရှိတဲ့ဘူးသီးတောင်နဲ့မောင်တော်မြို့တွေမှာလူမျိုးရေးဘာသာရေးပြိပခအသွင်ဆောင်တဲ့အကျန်းဖက်ဝါဒကိုဖန်တီးနေတဲ့စစ်ကောင်စီတပ်နဲ့သူတို့ရဲ့လက်အောက်ခံအကျန်းဖက်လက်နက်ကိုင်အဖွဲ့တွေခေါင်းမထောင်လာနိုင်အောင်ချိန်မုံသွားမယ်လို့အရခတပ်တော် AA ကတတိပေးပြောကြားလိုက်ပါတယ်။စစ်ကောင်စီတပ်ကကြောထောက်နှုတ်ကန်ပေးထားတဲ့ RSO, ARSA နဲ့ ARA အစရှိတဲ့လက်နက်ကိုင်အဖွဲ့အစည်းတွေကနေအဆောက်အဦတွေကိုဖျက်ဆီးတာ၊မိရှို့တာ၊တရားတွေကိုမိုင်းခွဲဖျက်ဆီးတာ၊ပြန်ပေးဆွဲတာတက်ဖြတ်တာဖောက်ထွင်းလူရက်တာတွေကိုလှုပ်ဆောင်နေတာဖြစ်တယ်လို့ AA ကမနေ့ကဩဂတ်လ9ရက်နေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါပြင်လူမျိုးရေးဘာသာရေးအမုန်းတရားဖြစ်ပေါ်စေဖို့နဲ့ AA ကိုစန့်ကျင်မှုပြောဆိုလှုပ်ဆော်တာတွေလက်ကမ်းစာဆောင်တွေဖြန့်ဝေတာတွေကိုလည်းလှုပ်ဆောင်နေကြတယ်လို့ဆိုပါတယ်။အဲ့ဒီလိုလက်နက်ကိုင်အဖွဲ့တွေဟာဘူတီတောင်မောင်တော်မြို့တွေနဲ့ဘင်္ဂလားဒေ့ရှ်မြန်မာနယ်စပ်တွေအနီးမှာဖြန့်ကျက်လှုပ်ရှားနေတဲ့အပြင်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူပူးတွဲနေထိုင်လျက်ရှိတယ်လို့ဆိုပါတယ်။စစ်ကောင်စီကမောင်တော်အပြင်ဘင်္ဂလားဒေ့ရှ်ဒုက္ခသည်တွေကိုလူသစ်စုဆောင်ပြီးစစ်တပ်နှံပေးရာတွေကိုဇက်တိုက်လှုပ်ဆောင်နေရလို့လည်း AA ကဆိုပါတယ်။ဘူတီတောင်မြို့ကိုအရခတက်တော် AA ကအပီးတိုင်သိမ့်ပိုက်ထားပြီးမောင်တော်နေကြဆောင်အမှတ်9စခန်းနဲ့မောင်တော်မြို့အတွင်းမှာခံစစ်အထက်ထက်နဲ့နေရာယူခုခံနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုထိုးစစ်ဆင်နေပြီးမြို့ကိုသိမ့်ပိုက်ဖို့ကြိုးပမ်းနေတာပါ။စစ်ကောင်စီကမြို့ပေါ်ကလူတွေထွက်ပြေးလို့မရအောင်ဂိတ်တွေကိုအဝင်ထွက်မလုပ်ခိုင်းဘူးလူသားတိုင်းပုံစံလုပ်ချင်တာပါအာစာအဖွဲ့ကအိမ်တွေကိုမှွေတာဖောက်တာတွေလုပ်တာမှန်ပါတယ်စစ်တွေဘက်ကသူတွေကိုမေးလိုက်ရင်တချို့ရွာတွေမှာပါအဲ့ဒီအဖွဲ့တွေကတောင်းကျမ်းနေရလို့မောင်တော်ဒေသခံတအိုကမစိမကိုပြောပါတယ်လက်ရှိမှာလည်းမောင်တော်မြို့ပေါ်ကိုစစ်ကောင်စီတပ်ကလေကြောင်းနဲ့မကြာခဏဘုံးကျဲတိုက်ခိုက်တာတွေကြောင့်အရသားတွေများစွာသေဆုံးလျက်ရှိပြီးတိုက်ပွဲပြင်းထန်စေဖြစ်တယ်လို့လည်းသူကဆိုပါတယ်ရခိုင်ဒေသအတွင်းစစ်ကောင်စီတပ်နဲ့သူတို့ရဲ့လက်အောက်ခံအဖွဲ့အစည်းတွေရဲ့ရန်ကြောင်းလက်ရှိမှာဘူတီတောင်မောင်တော်ဒေသမှာရှိတဲ့လူနည်းစုမျိုးနွယ်စုတွေတာမကပဲဒေသခံပြည်သူလူထုတရက်လုံးရဲ့အသက်အိုးအိမ်စီးစိမ်တွေကိုနေစင်နဲ့အများချင်းချောင်းလျက်ရှိတယ်လို့လည်းအေအေကဆိုပါတယ်ရခိုင်မျိုးသားအဖွဲ့ချုပ်အရခတက်တော် ULA AA အနေနဲ့ရခိုင်ဒေသအတွင်းမှာရှိတဲ့ပြည်သူလူထုတရက်လုံးရဲ့စိတ်ပိုင်းဆိုင်ရာလုံခြုံရေးကိုအပြည့်အဝကာကွယ်ပေးနိုင်ဖို့နဲ့ထိရောက်တဲ့လုံခြုံရေးဆိုင်ရာကာကွယ်မှုမျိုးကိုတုံ့ပြန်လှုပ်ဆောင်သွားမှာဖြစ်ပြီးမောင်တော်ဒေသအတွင်းမှာကြန့်ရှိနေသေးတဲ့စစ်ကောင်စီတပ်ရဲ့စခန်းနေရာတွေအလုံးကိုသိမ်းပိုက်ဖို့ဆက်လက်ထိုးစစ်ဆင်မှာဖြစ်တယ်လို့ထုတ်ပြန်ချက်မှာအသိပေးပြောကြားထားပါတယ်ရှင်မကွေးတိုင်းမြိုင်မြို့နယ်ဂိုင်းတော်မကျေးရွာမှာရှိတဲ့စခန်းအလုံးကိုကာကွယ်ရေးတပ်ဖွဲ့တွေက၄ရက်ကြာတိုက်ခိုက်ခဲ့ပြီးတဲ့နောက်သိမ်းပိုက်ရရှိခဲ့တဲ့အတွက်ဂိုင်းတော်မကျေးရွာကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းတပ်ဖွဲ့ကမနေ့ကဩဂတ်လ9ရက်နေ့မှာထိန်းချုပ်ထားနိုင်ပြီဖြစ်တယ်လို့ဗမာလူမျိုးရေးဒီမိုကရက်တစ်တပ်ဦး BLDF ကမစိမကိုပြောပါရယ်ရန်သူတပ်စခန်းကိုတရက်အတွင်းနှစ်ကြိမ်ထိုးစစ်ဆင်ခဲ့တယ်ရန်သူဦးကျိုးနေတဲ့အချိန်မှာစစ်ရေးအရာဖိအားပေးမှုတွေဇက်တိုက်လုပ်နိုင်ခဲ့တယ်လို့ MT စစ်ဒေသ BLDF ဒုတက်ခွဲမှုရဲဘော်ကိုလင်းကမစိမကိုပြောပါရယ်။လက်ရှိမှာဂိုင်းတော်မကျေးရွာကို PDF ပူးပေါင်းတပ်တွေကနေမြေရှင်းလင်းရေးလှုပ်ဆောင်နေတယ်လို့သူကဆိုပါရယ်။ရဲစခန်းအပြင်စစ်ကောင်စီတပ်ကအင်အား40လောက်နဲ့လာရောက်တပ်ဆွဲနေတဲ့အဲ့ဒီဂိုင်းတော်မကျေးရွာကိုဩဂတ်လ3ရက်နေ့မနက်ပိုင်းကနေစတင်က PDF ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာမှာတပ်စခန်းကိုကနအုပ်သိမ်းပိုက်ရရှိခဲ့တာပါ။အဲ့ဒီနောက်တက်ဆုပ်သွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရဲတွေပူးပေါင်းထားတဲ့ဂိုင်းတော်မရွာရဲစခန်းကို PDF ပူးပေါင်းတပ်ဖွဲ့ကဆက်လက်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာမှာရဲတပ်သားတွေအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံးဟာရဲစခန်းကိုစွန့်ခွာထွက်ပြေးကြတာဖြစ်ပါတယ်။လူလူကလည်းစစ်တပ်ကိုလက်မခံတော့တာကြောင့်စစ်ကောင်စီတပ်တွေထွက်ပြေးနေရတာဖြစ်တယ်လို့ရဲဘော်ကိုလင်းကဆက်ပြောပါတယ်။စစ်ကောင်စီတပ်ရန်ကြောင်ထွက်ပြေးတင်းရှောင်နေရတဲ့ဒေသခံတွေနေရာကိုပြန်လည်နေထိုင်နိုင်ရေးအတွက်လှုပ်ဆောင်နေရလို့လည်း PLDF ကပြောပါရယ်ဒါပေမဲ့တစ်ဖက်မှာလည်းစစ်စခန်းတွေကိုလက်လွတ်ဆုံးရှုံးရပြီးတဲ့နောက်စစ်ကောင်စီတပ်ကအစင်ချင်းမဲ့လေကြောင်းတိုက်ခိုက်မှုတွေကိုပြုလုပ်လို့ရှိတဲ့အတွက်စိုးရိမ်နေရတယ်လို့ဒေသခံတွေကပြောပါရယ်လူထုပိုင်တဲ့ဘယ်နေရာမှာမဆိုလူထုပဲဆက်ပိုင်ရမယ်လို့ PLDF အမှတ်၁စစ်ဒေသဒုတက်ခွဲမှုကပြောပါရယ်အဲ့ဒီတိုက်ပွဲတွေအတွင်းကာကွယ်ရေးတပ်ဖွဲ့ဝင်2ဦးကြဆုံးခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေလည်းထိခိုက်သေးဆုံးမှုရှိကောင်းလက်နက်ကြီးကြီးတွေနဲ့စစ်သုံးပစ္စည်းတွေကို PDF ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ရရှိခဲ့ပါတယ်
မြန်မြို့နယ်ခိုင်နှုံးမှတပ်စခန်းတွေကိုတိုက်ခိုက်မှုမှာဗမာလူမျိုးရေးဒီမိုကရက်တစ်တပ်ဦး PLDF, PDA, PRF, SRF, PLA အမှတ်115တပ်ဖွဲ့ပခုတ်ကူစုဖွဲ့မှုအညာမြေတပ်ပေါင်းစုနဲ့မြိုင်မြို့နယ်တော်လရင်တပ်ဖွဲ့ဝင်တွေပူးပေါင်းပါဝင်တိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။ထိုင်းရွေးကောက်ပွဲမှာအမတ်နေရာအများစုအနိုင်ရရှိခဲ့တဲ့ရှေ့တုတ်ချီ Move Forward ပါတီကိုဖျက်သိမ်းဖို့ထိုင်းဖွဲ့စည်းပုံအခြေခံဥပဒေခုံရုံးရဲ့စီရင်ထုံချမှတ်မှုအပေါ်နိုင်ငံတကာပဋိပက္ခစောင့်ကြည့်လေ့လာရေးအဖွဲ့ International Crisis Group IGC ရဲ့အကြီးတန်းပြည်သူဆက်ဆံရေးနဲ့စီယုံရေးအရာရှိအာရှဖြစ်သူ Margaret Colery ကဝေဖန်လိုက်ပါတယ်။ပေါ်နေမြဲကြားနေမြဲအခြေအနေအပေါ်ချင်းချောက်မှုတစ်ခုအဖြစ်သူတို့ရှုမြင်တဲ့ရွေးကောက်ခံအရာရှိတွေကိုပြစ်ဒဏ်ပေးဖို့အတွက် Conservative Institution တွေကခန့်အပ်တဲ့ရွေးကောက်ခံမဟုတ်သူတွေနဲ့ခန့်အပ်တာဝန်ပေးထားတဲ့တရားရေးအာဏာပိုင်တွေနဲ့စောင့်ကြည့်လေ့လာရေး Agency တွေကိုထိုင်းနိုင်ငံရဲ့ဖွဲ့စည်းပုံဥပဒေရေးဆွဲသူတွေကဘယ်လိုမျိုးအောင်မြင်မြင်နဲ့လှုပ်ခွေပေးထားသလဲဆိုတာကိုအခုဖြစ်ရက်ကတာတကပြနေပါတယ်လို့ Margaret Colery ကမဇိမကိုပြောပါတယ်မြန်မာရေးကိုအနေကစောင့်ကြည့်ကူညီမယ်လို့ပြောထားတဲ့ထိုင်းအတိုက်ခံ Move Forward ပါတီကိုဖျက်သိမ်းဖို့ထိုင်းနိုင်ငံဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကမနေ့ကဩဂတ်လ9ရက်နေ့မှာဆုံးဖြတ်လိုက်ပြီးထိုင်းတော်ဝင်မိသားစုတဦးကိုဝေဖန်တဲ့အခါထောင်သုံးနှစ်ကနေ15နှစ်အထိချမှတ်နိုင်တဲ့ဥပဒေကိုပြင်ဆင်ဖို့ရွေးကောက်ပွဲမှာကတိပြုခဲ့တယ်လို့ဆိုကခုံရုံးကလည်းဒီလိုပြစ်ဒဏ်ချမှတ်ခဲ့ခြင်းဖြစ်ပါတယ်ဒါပြင်ပါတီခေါင်းဆောင်ပီတာလင်ဂျာရိုရက်နဲ့အခြားထိပ်သီးခေါင်းဆောင်အချို့ကိုလည်းနိုင်ငံရေးလှုပ်ခွင့်10နှစ်ပိတ်လိုက်တယ်လို့ခုံရုံးကဆုံးဖြတ်ခဲ့တယ်လို့သိရပါဗျ။ဒီဆုံးဖြတ်ချက်ကအံ့အားသင့်စရာမရှိသလိုကြီးမားတဲ့ဆန္ဒပြမှုတွေကိုလည်းဖြစ်ပေါ်စေပွဲရာမရှိပါဘူး။ဘာလို့လဲဆိုတော့ Move Forward ရဲ့လွှတ်တော်အမတ်တွေကတခြားမတူညီတဲ့အောင်လန်တကွန်အောက်မှာပါလီမန်ထဲမှာအင်အားစုတစုဖြစ်ဆက်ရှိနေမှာဖြစ်လို့ပါပဲလို့ Margaret Colery ကပြောပါဗျ။ဒါပေမဲ့အာနာသိန်းသူတွေရဲ့အမိန့်နဲ့မူကြမ်းရေးဆွဲခဲ့ပြီးချိုးရင်းချက်တွေရှိခဲ့တဲ့ဆန္ဒခံယူပွဲတစ်ခုနဲ့အတူပြုခဲ့တဲ့2019ဖွဲ့စည်းပုံအခြေခံဥပဒေဟာလူများရဲ့ထုတ်ဖော်မှုကိုပံ့ပိုးပေးဖို့အစားထိန်းချုပ်ကန့်သတ်ဖို့စီစဉ်ပုံချထားတယ်ဆိုတာကိုအခုဆုံးဖြတ်ချက်ကထပ်မံပြသနေပါတယ်လို့လည်းသူကပြောပါတယ်ပါတီကောင်းဆောင်ပီတာလင်ဂျာရိုရက်ကမြန်မာပြည်သူလူထုရဲ့အကြက်အဲဒုက္ခတွေကိုရော့ပါစေဖို့အာဆီယံဖွဲ့ဝင်နိုင်ငံတွေနေနမိတ်ချင်းထိစပ်နေတဲ့အိန္ဒိယနိုင်ငံတွေအပြင်အခြားသက်ဆိုင်သူတွေနဲ့လက်တွဲပူးပေါင်းပြီးဆောင်ရွက်သွားမယ်လို့မြန်မာအာဏာသိမ်း3နှစ်ကြာခေါင်းစဉ်နဲ့ကျင်းပတဲ့ထိုင်းလွှတ်တော်ဆွေးနွေးပွဲပြီးမှပြောကြားခဲ့ပါတယ်ရှင်ကြားပြည့်အစိုးရကိုဦးဆောင်မဲ့အသက်84နှစ်အရွယ်စီးပွားရေးပညာရှင်မိုဟာမက်ယူနုခ်ပြည်ထောင်နိုင်ငံကနေဘင်္ဂလားဒေ့ရှ်နိုင်ငံကိုဩဂတ်လ9ရက်နေ့မှာလေကြောင်းကနေပြန်လာပြီလို့ရိုက်တာသတင်းကဖော်ပြပါဗျ။ဝန်ကြီးချုပ်ရှေဟာစီနာအိန္ဒိယကိုထွက်ပြေးရတဲ့အထည်နိုင်ငံအောင်ကြွမှုတွေကိုဦးဆောင်တဲ့ចောင်းသားတွေကသူ့ကိုကြားပြည့်အစိုးရခေါင်းဆောင်ဖြစ်ခန့်အပ်ဖို့တောင်းဆိုတာလည်းဖြစ်ပါတယ်။သူဟာတာမန်ပြည်သူတွေကိုအသေးစားချင်းငွေထုတ်ပေးပြီးစီရင်မှုတိုက်ဖြတ်ရေးအတွက် Grameen Bank 2000သူဖြစ်ပြီး2006ခုနှစ်မှာငင်းချင်းနိုဘယ်ဆုရရှိခဲ့သူလည်းဖြစ်ပါတယ်။ရှယ်ယာစီနာရဲ့အရိုက်အရာကိုစက်ခံပြီးအစိုးရတဲ့အဖွဲ့ကျန်းစာမကြိမ်ဆိုမီတရက်အလုံးမှာစေဝါကူတာနေတဲ့ပြည်ထောင်နိုင်ငံကနေဘင်္ဂလားဒေ့ရှ်နိုင်ငံကိုပြန်လာတာလည်းဖြစ်ပါတယ်။စစ်ဘက်ကောင်းဆောင်တွေဟာចောင်းသားကောင်းဆောင်တွေနိုင်ငံရေးပါတီတွေနဲ့သမ္မတမိုဟာမက်ရှာဟာဘူဒင်တို့နဲ့ဆွေးနွေးကြောင်းနဲ့မိုဟာမက်ယူနော့ဟာတိုင်းပြည်ဒီမိုကရေစီရေးကိုဖော်ဆောင်နိုင်မယ်လို့ယုံကြည်ကြောင်းစစ်ဦးစီးချုပ်ကပြောပါတယ်။ရှာဟာစီနာလက်ထက်မှာမိုဟာမက်ယူနော့ဟာအမှုပေါင်းများစွာရင်ဆိုင်နေခဲ့ရပါတယ်ရှင်။မဇိမနျူးစာဝါမဇိမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ချူအပိကြရဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။